ท้ายมาตั้วได้ก็บลูมาเรียရှိတယ်ဆိုလို့ရှိရင်တော့ထရိတ်တော့ပြောကြတာမရှိဒါပေမဲ့ဒီကားရဲ့တော့နောက်ဆုံးခန်းကတော့ရိုက်တာပြင်းပန်းတယ်ဗျာ3ဒီပထမတစ်ခေါက်တော့3ရိုက်တယ်အဲ့ဒါဟိုမှာထက်လိုတယ်ထက်မကြိုက်လို့ဆိုထက်ရိုက်တာနောက်ထပ်3ရဲ့အဲ့တခန်းလေးကိုပဲ6ရိုက်လောက်ရိုက်တယ်ပြောမယ်ဆိုဒီ fighting ခန်းနေပေါ့နော်အဲ့ခန်းနေဆိုလို့ရှိရင်ရိုက်ရတယ်တော်တော်ရိုက်ရတော့ဘလို့မြင်လဲဆိုကျွန်တော်ကအဲ့ lady boy နေနဲ့အရင်မပတ်သက်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ဒီဘက် gangster အဖွဲ့ဆိုတော့ gangster နဲ့ပိုးပြီးပတ်သက်တယ်ဒါပေမဲ့တို့နဲ့ကအဲ့ဒီချိတ်တဲ့အခန်းလေးတော့ရှိတာပေါ့ဒါပေမဲ့အကောင်လုံးနဲ့သွားချိတ်နေတာတော့မဟုတ်ဘူးအဓိကဒီကိုပြည်တီဦးတို့ဘာတို့အဲ့ကိုကျန်းတို့ဘာတို့သွားချိတ်နေအဲ့ခန်းလေးတွေပဲရှိတာပေါ့ယူရီးယားအဲ့ဒီတို့တွေနဲ့သွားမချိတ်ဆက်သေးဘူးမမိုက်တော့လည်းမရဘူးလောက်တာသေးတော့နေပူကြီးထဲမှာကျွန်တော်အဲ့ပထမ Razer မှာကလေးကိုကျွန်တော်အသားရတော့မင်းနေတာအဲ့ဒါအဲ့မှာကျွန်တော်အဲ့လိုမျိုးဒီ switch sorry ဟိုတီရှပ်လေးနဲ့လောက်တာအိမ်ထဲပြန်ကျွန်တော်အသားရတော့ရှောင်းမဲ2ရောင်လောက်ဖြစ်နေပြီအဲ့ကလေးကဒါပေမဲ့အဲ့ Razer ရိုက်တယ်ပြီးရှေ့တကယ်အစိမ်းရိုက်တယ်အဲ့တော့မှထပ်မကြိုက်လို့ထပ်ပြီးနောက်ထပ်3ရက်ထပ်ရိုက်တယ်အဲ့လိုမျိုးပေါ့နော်ဒါပေမဲ့နည်းနည်းအတော့တော့ကျွန်တော်အားဆိုင်တာဒီကားလည်းမဟုတ်ဘူးဘုံမလင်းပြောအဲ့ဒါကျွန်တော်လည်းမတွေ့ရဘူးကျွန်တော်ကိုပူစမ်းမတွေ့ပေဘူးကိုပြည်ဒီဦးတို့ဥကင်လိုက်တော့မတွေ့ရတာဒါပေမဲ့ကျွန်တော်အဲ့ shooting တွေသွားလေးလာတယ်အဘိဆိုတော့အဲ့ဆင်းပြီးကျွန်တော်ဆင်းရိုက်မှာဆိုကျွန်တော်တော့တွားရတယ်ပေါ့နော်ဒါပေမဲ့အဲကိုပူစမ်းပြီးဓာတ်ပုံတွဲရတယ်အဘိအကောင်မလေးရဲ့ဓာတ်ပုံရိုက်ရှင်းနေဆိုအဲကျွန်တော်တွဲရတယ်အထင်မကြီးပါနဲ့ကျွန်တော်လည်းမတွဲရအောင်ခမမိုက်ဆိုတယ်ကျွန်တော်လည်းမတွဲရအောင်ကျွန်တော်တော့တောက်ချောက်အဲ့လိုမျိုးပေါ့အာသူတို့ကလိုက်ဖြုတ်နေတယ်ပဲဆိုတော့အဲ့လိုမျိုးမတွဲရအောင်ကျွန်တော်တွဲနေတာကျွန်တော်ပြောထားတယ်နောက်တော့ကားစွန်းတယ်ကျွန်တော်တွဲပြပါလို့အဲယောက်ျားကြီးဒီကားထဲမှာကျွန်တော်ဟိုဘယ်လိုပြောမလဲကျွန်တော်မှ gangster ဆိုကျွန်တော်အနောက်မှာနောက်လိုက်တဲ့အဖွဲ့4ယောက်5ယောက်အများကြီးရှိတယ်အဲ့လိုမျိုးပေါ့အဲ့အုပ်စုလိုက်ဖြုတ်တာအဲ့လိုမျိုး